ဖျားနဲ့အချိန်ယူခြင်းကတန်ဖို့အရှိဆုံးတော့အချိန်နိုင်ဖြစ်တယ်လောကကြီးထဲမှာကျွန်တော်တို့ကကိုယ့်အတွက်ပဲသက်ရှင်နေတယ်မဖျားနဲ့အတင်အချိန်ယူတဲ့ခါမှာဖျားကတိတ်ချင်တာဖြစ်တယ်ဟာလေလုယာဟာလေလုယာမင်းအားလို့ကိုပြောလိုက်ပါဖျားနဲ့အချိန်ယူခြင်းကတန်ဖို့အရှိဆုံးဖြစ်တယ်Amen. ကျွန်တော်စိတ်လှုပ်ရှားနေတယ်။လာမယ့်ပတ်သက်တဲ့စိတ်လှုပ်ရှားနေတယ်။ Hallelujah. I'm so glad for to see you, all of you. Amen. All of your faces. Hallelujah. ကျွန်တော်အင်္ဂလိပ်လိုပြောတာတတိယမှာဆိုရင်လည်းဘုရားရဲ့ကြီးစွာတော်သူပဲချီးမွမ်းနေ။ဒီနေ့မှာကျွန်တော်ဘာအကြောင်းဝင်ငါဖို့ဝိညာဉ်တော်ဘုရားကကျွန်တော်ကိုအထင်းမှဖွင့်ပြပေးလဲဆိုတော့တင့်နာကအတွက်မျိုးစိတ်ချဲပါ Sowing seeds for your future တင်စိတ်ပြိုးတဲ့အရာတင်ရှိတင်ရမယ့်အရာဖြစ်တယ်မျိုးစိတ်တွေတော့အများရှိပါတယ်မတင်နေတော့မျိုးစိတ်၃မျိုးအကြောင်းကျွန်တော်ဝေငှချင်တယ်အချိန်မျိုးစိတ်ချဲပါ No ကပတ်တော်မျိုးစိတ်ချဲပါငွေချင်းမျိုးစိတ်ချဲပါ hallelujah တင်းရဲ့ဘဝကအလိုအလျောက်ဖြစ်လာတာမဟုတ်ဘူးတင်းကိုယ်တိုင်ယုံကြည်ခြင်းနဲ့ပုံဖော်တဲ့အရာမျိုးစိတ်ချဲတဲ့အရာကတင်းရှိတင်းရမယ့်အရာဖြစ်တယ်ဒီကနေ့တင်းဆုတောင်းခြင်းနဲ့ဖခင်ရဲ့အချိန်ယူပြီးတော့မျိုးစိတ်ချဲတဲ့အရာကလာမယ့်အချိန်မှာတင်းရှိတင်းရမယ့်အရာဖြစ်တယ် hallelujah ဒီကနေ့ကျွန်တော်ဖြစ်တဲ့အတိုင်းဘဝကိုမရင်ဆိုင်စေခြင်းမို့လုံးဝကိုယ့်ရဲ့ဘဝကိုပုံဖော်ပြီးတော့အသက်ရှင်စေခြင်းနဲ့လာမယ့်တနေ့အတွင်းမှာငါဘလို့ဖြစ်လာမယ်ဆိုတော့ပုံဖော်ပြီးတော့အသက်ရှင်တော့သူဖြစ်စေခြင်းနဲ့ခရိယံဖြစ်လာတာကြာပြီအခုချိန်ထိပုံမပေါ်ပန်းမလာမပုံမလာပန်းပုံမလာပန်းမလာဘယ်လိုလဲမသိတော့ဘူးယုံကြည်သူဖြစ်လာတာကြာပြီတဏ္ဍာမပြောင်းလဲဘူးဘယ်နည်းတင်ဖျားတခင်အထင်းမာတယ်နိရည်ရွယ်ချက်ရှိရှိနဲ့သွားတဲ့အတ္တမျိုးသွားစေချင်တာဖြစ်တယ်ဟာလေလုယာဟာလေလုယာတင်းရဲ့ငွေကြီးကူနိုင်ကနော်ငွေကြီးကအလိုလိုအလျောက်တိုးပွားလာတာမဟုတ်ဘူးတင်း manage လုပ်မှတိုးပွားလာမှာဖြစ်တယ်တင်းရဲ့ငွေကြီးကိုစိတ်ဝင်စားစေချင်တယ်ဖယားသခင်ကအဲ့ဒီအရာအားဖြင့်ခြေတော်အမှုကိုပြုချင်တော့ဖြစ်တယ်။ဟာလေလုယာ။ကျွန်ဒီကနေ့ဖယားသခင်ကျွန်တော်ဆုတောင်းရင်းနဲ့ဖယားဖွင့်ပြတဲ့အရာတွေအများကြီးထဲကဒီနေ့သုံးချက်ကျွန်တော်ဝင်ငါချင်းနေ။ကျမ်းစာတစ်ပုဒ်အရင်ဖယားအောင်ကပ္ပောချမ်း26အပိုင်းငယ်3ကနေ3။အာဖြာလက်ထက်ထူပြင်းနိုင်ဖြစ်ပေါ်တော့အစာခေါင်းပါချီမှတပါ။နောက်တစ်ပံအစာခေါင်းပါချီရှိပြန်နေဖြစ်၍ဤစိတ်တွင်ဖိလိတိမင်းကြီးအပိမလဲ့နေရာကြီးရမြို့တို့တွားလေထာဝရဘုရားသည်လည်းသူ့အားထင်ရှား၍သင်သည်အေဂိုရုပ်ပြည်တို့မတွားနှင့်ငါကျောလက်တန်တော်ပြည်၌နေလော့ယခုဤပြည်၌တေးခိုလော့နေ၍နေလော့သင်ဘက်မှငါနေ၍ကောင်းချီးပိမ့်မည်အချောင်းမူကားသင်နှင့်သင်အမျိုးတွင်အားဤပြည်ရှိသမျှတို့ကိုငါပိမ့်မည်သင်အပအပြာကငါချင်းစုသောစကားရှိတဲ့တိုင်ငါပြုမည်အာမင် Genesis 26 verses 1 to 3ဒီနေရာမှာတော့ဘာတွေ့လဲဆိုတော့အာပြန်လက်ထထူပြည်၌ဖြစ်ပေါ်တော့အစာခေါင်းပါချင်းမှတပါနောက်တပံအစာခေါင်းပါချင်းရှိပြန်တယ်အစာခေါင်းပါချင်းရောက်လာတဲ့အခါမှာလူတွေကစိတ်ပူတယ်ဒီအိုက်ဆက်သွားလို့ကတော့ငါတို့မှစားစရာမရှိဘူးငါတို့ငတ်တော့မှာပဲမပြင်းစင်ရင်ငတ်တော့မယ်ငါတို့ဒုက္ခရောက်တော့မှာပဲမကြာခင်ကိုဗစ်လိုမျိုးရောက်လာဘယ်လိုလုပ်မလဲအစာခေါင်းမတင်ရောက်တဲ့အခါမှာလူအနေနဲ့ဤစိတ်ကလည်းကျွန်တော်ထင်နေအဲ့ဒီချိန်မှာလူအနေနဲ့အေဂရုပ်ကြီးမှာတော့အစဉ်ပြေတဲ့သဘောရှိတယ်။ဤစိတ်ကဖလိတိမင်းကြီးရှိတဲ့နေရာအဘိမလက်နေရာဂေဇာမြို့ဂေယာမြို့သွားအဲ့မှာသွားတဲ့အခါမှာဖခင်ကသူ့ကိုထင်ရှားတယ်။သင်ဒီအေဂရုပ်ကြီးတို့မသွားနဲ့။နံပါတ်1ဖခင်ကျွန်တော်ပြောစကားက
ဲခုတို့ကဘာပုံစံလဲဆိုတော့ကျွန်တော်ရဲ့စူးစားခြင်းကျွန်တော်ရဲ့ကြံစီခြင်းကျွန်တော်ရဲ့လှုပ်ဆောင်ခြင်းလူအနေနဲ့လှုပ်ဆောင်တဲ့အရာကြံစီတဲ့အရာကအဲ့ဒါအဲခုတို့ပုံစံတာဖြစ်တယ်တကူဖြစ်လာတဲ့အခါတိုင်းမှာမိမိရဲ့အုံနောက်နဲ့ဖြည့်ရှင်းတဲ့အရာကအဲခုတို့ပြန်သွားနေတာဖြစ်တယ်ဘာမှမဟုတ်ရဲ့เนาะဘာတိတ်မပြောပါတော့ဒီအုံနောက်လေးနဲ့ကျွန်တော်စဉ်းစားနေတာတွတ်ချက်နေတာဒီအချိန်မှာဒီလိုလှုပ်လှုပ်ကားတော့ငါမြတ်သွားမယ်ဆိုပြီးတော့ invest လုပ်လိုက်တာပလုံသွားတယ်တကူဖြစ်လာအချိန်ကြီးကြည့်မယ်ဆိုရင်တော့အစာခေါင်းပါချင်းရောက်တဲ့အခါမှာပူပို့တော့ကောင်းတဲ့နေရာသွားဖို့ဆိုတာကလူတိုင်းစဉ်းစားတဲ့အရာဖြစ်တယ်ဒါပေမဲ့လူတိုင်းသွားလို့တင်သွားမှာမဟုတ်ဘူးကျွန်တော်ကဖယားအတန်တော့နားထောင်မှာဖြစ်တယ်ဖယားပြောတဲ့စကားကအဲ့ဒီပြေကိုမသွားတဲ့ငါပြောလတန်တော်ကြည်လိုက်နေလို့ဟာလေလုယာဤကြည်လိုက်တဲခုရိတ်နေပါဖယားသခင်ကအချီအနေနဲ့မဆိုင်ကောင်းချီးပေးနေတဲ့ဖယားရှင်ဖြစ်တယ်နိုင်ငံနဲ့မဆိုင်ချီးမြှောက်နေတဲ့ဖယားသခင်ဖြစ်တယ်အမေရိကန်နိုင်ငံရောက်မှကောင်းစားမှာမဟုတ်ဘူးအမေရိကန်နိုင်ငံရောက်လို့တောင်းစားတဲ့သူတွေအများကြီးတယ်တချို့တွေကမတောင်းစားသိပေမဲ့ကောင်းစားတဲ့ဖွဲ့တွေအများကြီးတယ်ဖယားထားတဲ့နေရာမှာနေချင်းကနမတိအောင်မြင်ခြင်းဖြစ်တယ်။ဟာလေလုယာ။ဆိုလိုချင်တာကဘေးမှမသွားတဲ့ဒီမှာပဲနေ။ဖယားမျက်နာကိုရှာ။ဖယားနဲ့အချင်းယူဟာလေလုယာ။ကျွန်တော်ကတခုခုဖြစ်ပြီဆိုတာနဲ့အုံနောက်ကအရန်လှုပ်ရှာ။ဘယ်သူစီမှာဘလို့အကူရင်တောင်းရင်ကောင်းမလဲမသိဘူး။ဘယ်သူဖုန်းစင်ကောင်းမလဲမသိဘူး။ဘယ်သူစီမှာမက်ဆေ့ပို့ရင်ကောင်းမလဲမသိဘူး။အုံနောက်တွေခဏပိတ်ထားလိုက်ဒါဒီစကားမျက်နှာမှတ်တာအစာခေါင်းပါခြင်းဆိုတဲ့ပြဿနာအခက်ခဲမသိချတဲ့အနာဂတ်တွေရင်ဆိုင်တဲ့အခါတိုင်းမှာအုံနောက်ကိုပိတ်ပြီးတော့တင်းရုံကြည်ချင်းကိုဖွင့်လိုက်ပါဟာလေလုယာဖယားနဲ့အဆက်တွေလုပ်လိုက်ပါဆာရာကသူ့ရဲ့အုံနောက်ကိုသုံးလိုက်တာနော်အစ္စမေလ်ကြီးထွက်လာတယ်အစ္စမေလ်ကဒုက္ခပြန်ပေးတယ်သူတို့ဇာတိအပြင်ရွေးချယ်တဲ့အရာကအမြဲတမ်းကိုပြန်ဒုက္ခပေးတာဖြစ်တယ်။ဒီနေ့ငါဟိုအလုတ်ခံရမှဂျလူလာဆာရမှဒူကမ်ပနီပြောင်းမှဆိုတဲ့အရာတွေအတွေးခေါ်တွေမရှိပါစေနဲ့။မိတ်ဆွေရဲ့အသက်တာကဖခင်ရဲ့လက်တော်ထဲမှာရှိတယ်။ဟာလေလုယာ။ဖခင်သခင်ကဘာမှမရှိတဲ့နေရာကနေ He created the heavens and the earth out of nothing.ဘာမှမရှိတဲ့အထေကလောကကြီးကိုဖန်ဆင်းတဲ့ဘုရားကတင်းအတွက်အကောင်းဆုံးကိုဖန်ဆင်းနိုင်တဲ့ဘုရားသခင်ဖြစ်တယ်ဘုရားကဖန်ဆင်းခြင်းကိုဘယ်တော့မှမယက်တမ်းဘူးဖန်ဆင်းခြင်းမယက်တမ်းဘူးလူအလားဆိုတင်းအတွက်ဘုရားဖန်ဆင်းပေးမှာအကယ်စင်စစ်တောနိုင်လမ်းကိုလည်းကောင်းလွင်ပြင်နိုင်စီတော်ရှိကိုလည်းကောင်းငါဖန်ဆင်းမင်းဖန်ဆင်းမင်းမရှိသေးရဖယားဖန်ဆင်းပေးမှာဖြစ်တယ်အဲကြောင့်အဲကိုကိုမသွားနဲ့အဲ့မှာမနေနဲ့ဆိုလိုချင်တာကအုံနောက်နဲ့မတွတ်ချင်နဲ့မစင်စားနဲ့နိုင်ငံချသွားဖို့တော့သုံးလေးငါးရက်အလုံးလုံးပို့တော့ချမ်းသာတယ်ဆိုတာမြန်မာဇက်လန်းတွေထဲမှာပဲရှိတာသုံးနှစ်ကြာတော့ငါးနှစ်ကြာတော့မြန်မာတခါရင်းနဲ့ neck tie တွေပါရင်းနဲ့ကိုယ်တွေပါပြန်လာပြီးတော့necktie what tie covert tie ဟိုအတင်ကြီးစရာတော့မဟုတ်ဘူးเนาะသူများပေးတာလည်းဖြစ်နိုင်တယ်ကျွန်တော်တို့တငယ်ချင်းတွေနဲ့ဆုံပြီဆိုရင်ငယ်တုန်းကတခုခုအဝတ်စားကောင်းရရပြီဆိုရင်ဟေးဘယ်သူပါဝင်ပြန်ပြီလဲဝိုင်းနိုင်မယ်လို့ဘူးမထင်တာဘယ်သူပါဝင်ပြန်ပြီလဲဖယားထားခရနေရမှာနေတယ်အောက်ကိုဆက်ဖျောက်အခိုင်းငယ်စနစ်ဆက်တော့မှာထူပြင်းနိုင်ဤစိတ်တွေမျိုးစိတ်ချဲ၍တနစ်ချင်းတွေအစတင်ရတော့အသေးနံကိုရလေထာဝရဘုရားသည်လည်းကောင်းချီးပေးတော်မူသဖြင့်သူတို့ချီးထွက်၍အလွန်စည်းစိမ်ချီးရတန်အောင်တိုးတက်လက်စီးပွားဥစ္စာများပြားစွာချစ်လေ။ဟာလေလုယာ။ဤစိတ်ကတခြားနေရာမသွားတဲ့အပြင်အစာခေါင်းမချင်းရောက်တဲ့နေရာမှာသူက
မျိုးစေ့ကျဲတာဖြစ်တယ်မျိုးစေ့ကျဲခြင်းကလေရှိတာမရှိတာနဲ့မဆိုင်ဘူးချမ်းသာချေဝချင်းနဲ့လည်းမဆိုင်ဘူးတချို့တော့သူတွေက mindset ဟဲ့အဲ့ဒီဆရာကြီးအရန်ချမ်းသာတယ်မပေးနဲ့တော့ခင်ဗျာမျိုးစေ့ကျဲမယ်ဆိုပါစို့ကောင်းတဲ့မျိုးမှာမျိုးစေ့ကျဲမလားဘာမှမဖြစ်တဲ့နေရာမျိုးစေ့ကျဲမလားကောင်းတဲ့မျိုးလေဒါပဲဖယားရဲ့အကြံစီတော်ကဖယားသခင်ကသူ့ပြင်ဆင်တဲ့အရာကိုမြင်စေချင်တယ်ဘာမှမဖြစ်သေးတဲ့မဖြစ်တွန်းတဲ့အစာကောင်းခြင်းရောက်တဲ့နေရာမှာငါကောင်းချီးပိတ်နေတယ်ဆိုတဲ့အရာဖယားကသိစေချင်တယ်ဟာလေလုယာဒါရင်ယုံကြည်စေချင်တယ်တင့်အချင်းဤထင်းမှာဖယားအလုံးလုံးနိုင်တယ်အခုတင့်ရည်ချင်းနဲ့တင့်လာခါနဲ့တင်လို့ရအလုံးနဲ့ဘုရားသခင်ကိုကောင်းချီးပိတ်နိုင်တယ်ချီးမြှောက်နိုင်တယ်ဟာလေလုယာအဲ့ဒါကိုယုံကြည်ပါအချင်းနေနဲ့မဆိုင်ဘုရားသခင်ကမုံငါလုံးနဲ့ငါနဲ့ခေါ်တိုးပွားစေတာပဲတိုးပွားစေနေတဲ့ဘုရားသခင်ဖြစ်တယ်တော်ရင်နံပါတ်၁ချက်ကတင့်အချင်းကိုမျိုးစိတ်ချဲပါ Sowing your time with the Lord born ဘုရားနဲ့အတူတင့်အချင်းကိုနေမျိုးစိတ်ချဲနေနံပါတ်2024မှာအားလုံးတို့လူတိုင်းမှာရှိတဲ့လူကြီးလူငယ်တထေးတွေစင်ရသားဖြစ်ဖြစ်ပညာတတ်ပညာမတတ်တာပဲဖြစ်ဖြစ်လူတိုင်းလူတိုင်းကတရက်မှာ24နိုင်အချိန်ရတယ်ရှင်မယင်ကလည်းပုံမရပါဘူးလမ်းဘေးကလှုပ်ဆရာမရှိတတော်စားကလည်းနည်းနည်းရတော့လည်းမဟုတ်ပါဘူးအားလုံးတတူပဲဒါပေမဲ့အဲ့ဒီအချိန်ကိုနေဖယားနဲ့အချင်းယူပြီးတော့မျိုးစေ့ကျဲစေတယ်အချင်းမရှိလို့ဖယားကြောင့်မတော်နိုင်ဘူးဆိုတဲ့သူတွေအချင်းလူချင်းနေဆိုရင်တဲ့အချင်းကိုမျိုးစေ့ကျဲအချင်းမရှိလို့အိမ်မပြန်နိုင်ဘူးအလုတ်ထဲမှာပဲနေရတယ်ဆိုရင်တဲ့အချင်းကိုနေဖယားထဲမှာမျိုးစေ့ကျဲပါဖယားကအဲ့ဒီအချင်းကိုပြန်ပိမှဖြစ်တယ်ကျွန်တော်နှလုံးသားတို့တကယ်ယုံကြည်ရရာကတသက်လုံးအလုံးလုံးဘူးဆိုတာမဟုတ်ဘူး90လောက်ဆိုရင်တော့ပင်စင်ယူလိုက်တော့ financial freedom ရပြီ hallelujah ဖခင်မတော်မြတ်မှာတွားလိုက်တော့ hallelujah conference team မှာတွားလို့ရတယ်ကျွန်တော်လည်းမဟုတ်ဘူးတည်ရတဲ့အချက်လို့လို့ company တစ်ခုတည်းမှာပဲလို့ရင်တော့အရင်သစ္စာရှိတယ်ဘယ်သူကမှကိုချီးကျူးတာလည်းမဟုတ်နောက်ဆုံးရရင်တော့ certificate တစ်ခုလည်းပဲရရမှာပေါ့ဒီလူကနော်ဒီ company တန်းဘာနဲ့အလုပ်လုပ်ရဲဆိုပို့တော့အချင်းကိုဖယားကိုပေးပါဖယားတင်းကိုအချင်းပြန်ပေးမှဖြစ်တယ်ဟုတ်ကဲ့ကျမ်းစာဖတ်ရအောင်ယောဗာ20နှစ်အခန်းငယ်20တိတဲမှာဖယားသခင်နဲ့အကျွမ်းဝင်၍မိတ္တာရဖွေလို့သူတို့ပြုမှုရဲ့မှကောင်းစားခြင်းတို့ရောက်လိမ့်မည်အာမင်ဖယားသခင်နဲ့အကျွမ်းဝင်ဖို့ရန်အတွက်အချင်းပေးဖို့လိုတယ်လူတရားရောက်နဲ့တီးဖို့ဆိုတာကအပေါ်ရန်လေးနဲ့မတီးနိုင်ဘူး Facebook တွေမှာ add friends လောက်ကြတယ်Facebook မှာကျတော့ကျွန်တော်တို့ဟိုရေးစားတွေဖြစ်ကြတယ်တကယ်လက်တွေ့မှာတွေ့တဲ့ခါကျတော့သူက Facebook profile မှာသူ့ရဲ့အောက်ပိုင်းပုံတခါမှမပြဘူးလေသူပြတာအပေါ်ပိုင်းလေးပဲလေဟိုမှာတကယ်တွေ့တဲ့ခါကျတော့အောက်ပိုင်းကအမလေးဆိုင်ဆိုင်တော့မှအမလေးဆိုင်အများရှိတယ်မလေးရှားနိုင်ငံကနေပြုတော့မြန်မာပြည်မှာနော်မိန်းမကိုမှာထားမိန်းမတွေ့မှာထားတယ်ပါဆန်မှာတလို့ပဲအကောလို့စပွန်ဆာတွေပါဆန်လောက်ပေးတယ်လင်းလင်းမတ်တွေပို့တယ်ရောက်တဲ့အခါကျတော့မချိုက်ဘူးတောင်းနေတယ်အဲ့ဒါဟိုဘက်ကတကယ်ကြီးကောင်းနေတယ်ကချိုက်တော့မင်းချိုက်တယ်ဆိုရင်ငါစိုက်ထားတဲ့အရာလုံးကိုပြန်ပေတယောက်နဲ့တယောက်တီးဘူးဆိုတာအချိန်ပေးရတယ်တော့ဒီထဲမှာသမီးရေးစားမဖြစ်ခင်မှာတော့မှဒိတ်တင်းအရင်သွားစေခြင်းတယ်ဒိတ်တင်းဆိုတဲ့အရာကသမီးရေးစားမဖြစ်သေးဘူးတယောက်နဲ့တယောက်လေ့လာတယ်စကားပြောချင်းတဲ့ခါကြမှာနော်အမလေးငါတင်တာနဲ့တခြားစီပဲဒါပေမဲ့တိတ်ပေါ်စိတ်မဝင်စားဒါပေမဲ့သူနဲ့စကားပြောချင်းတဲ့ခါကြမှာใช่ดาဖြစ်ကောင်းဖြစ်နိုင်တယ်ဒိတ်တရင်သွားပါဒီနေ့တော့လူနဲ့တော့မဟုတ်ဒီနေ့ဖခင်နဲ့ဒိတ်တရင်သွားပါ ဟာလေလုယာ
Aku lama senja, apa yang aku tu nanti tinggal yang kamu mesti senja. Entah mana dia tahu macam senja ni lah, mesti bawa. Siapa masuk yang jual ni? Siapa kan abdi umat cik yang kena aku jual ada. Nampak deh, bapa mesti kira, bapa mesti kira macam jual ada. Aku cina suin, ya cina ya romah. Lutiau ni ti cuan bu acing payu lo tu. Payah ni tuan ni ati danggal ni acing yu bu lo ade. Acuan wan bu lo meta payu dezuin kau san cing gu yau ma. Ni payah gu acing payu ba. Payah ni acing yu ba. Hallelujah. Salam kosan ni ti tema payau. Amin saudara payah tak hi. Kau kaya tanah ro nai nai ro duri. Anak anak tak kosin aje gu kau ya ni me. Tahunan piari ngakulunya ngai jeda ngakusaro piyat kimcir domudiu ngapiusui, amen. Piyai kue kaya tenaronai alilaro duri mapiu. Niro dure. Tertom nyam nyam mau rogu alilara. Tepat teka piacang tuare. Erado mana? Acingati mamiu. Wosi baca mana ni leh nak tanya cina dia. Tiaw ni cina, eh lai dia dia. Atau atau lo tinggi ni dah. Ngap jangan terdeh, ngap jangan dong me. Piyai miamau lo tema, alilah lo tu mau ni lo tu. Anu tu bang ni lo tu. Amen. Dwells in the house of the Lord, hallelujah. Piyai miamau lo tema, ni lo tu ga. Pengaya asyik kuhoya me, Hallelujah. Tapi ni, miamau roh tema tinggal, alilaro tu mampir bazi ni, niro tu cipah. Kau cepat cakap piacang tu re, engkau yau roh, mai tu apa yang kongro? Lusa sih lepel lo, mandai tu satu re sana itu, alau ni lepel lomba ni dah. Tapi ni, acing mayana ibu roh pupu roh cure dure, ting acing kau music cipah. Mayare cahre, kekere cahre, ngah naik welau piyane acing yume, ngah sukau lai me, miamau teh ngah tauin lai me, ngah acing ngah music cahre lai me, acing ngah music cahre, piyah acing ni piang piye? Cero imaro, jisu rojau, ere dia semua piye lah? Pikir cepat tu, Monday tiap lah, baru Friday piang tu lai de. Weekdays ni mah tu, air dia lah tu ada dah. Cuma ye, keu lo kom lah, no? Semua orang ni mah tiaw ye o muda. Kupjang bisu di malu lah syar. Tuga, aje no engineer mixing ni, suai deh aku engineer tu aku malu lo deh. Singapu mah malu lah syar eh, matu ibu, ayau. Jangan dorang terus sila cari, baru solo. Dia labu yang tu tu kumpulan tu jauh ke deh. Sound ni patut aja. Aku yang kau biro, biar nak faham cek dia ulara. Alam mian baru tu pianware. Atau oleh tu cikui. Nampak tu bayar tu lezuro. Payah ni tuar lezat tu ya tuar. Ini tu tulip jom mana, betul mana jom macam ni. Tu jor ada. Sekian malu seni mau nanti cira. Mana sulit aswai matau le. Bin, ingat apa ni rezuro? Lelah po bahasa, ayam stress pun rezuro mami ya. Sutau ni cima, sutau ini muiya, ay muiya le semua cecik. Cenoa ni, cenoa penyataan, kami ni le nasun bolu telu, mengmat tahu nasun bolu ada. Aduh masuk kaya re, aku, awak sari lantar re. Mati mana mau jual ni? Betul, saya kau saya semua mati. Jauh jauh saya rasa. Hey, ngap dengan ada bahasa itu le? Adik ya tahu tu ngap tinggal dah le mau. Ajar, suh tahun ni cuma payah datang kau le nasun dulu. Mungkin macam datang kau le nasun ya. Tua bahati rasa. Oh, tiga. Ima, cima na. Tak cebana kalau si le, niya life di si le, cero ni le ni macam cuman jare. Ada aku tu mien dua hari kama, ada ni tu enggan dua hari.
တဲမှာတခုကပွင့်နေပြီ။အဲ့ဒါသူစချင်းစမယ်ဆိုတော့စတော့မစနိုင်ဘူးတဲ့။ဒါပေမဲ့ရန်ကုန်မှာဒီဇင်ဘာအနိုဝင်ဘာလအထင်းနဲ့အသင်းတော်ကလည်းတောက်လျှောက်တလားလုံးလုံးချင်းမွန်ချင်းမနေ့တိုင်းမှာလို့တော့အဲ့ဒါနဲ့သူကအရှိန်ရဖို့တော့နေ့တိုင်းအခုတနားရလောက်သူဖျားနေအချိန်ပို့တော့ချင်းမွန်တယ်။ကိုးကွယ်တယ်။ချင်းမွန်တယ်ကိုးကွယ်တယ်။မကြသေးခင်ကပဲသူဂျပန်နဲ့ MPT company တို့ခေါ်ဖို့တော့လေအခုတော့အဲ့ company မှာတော့ဒုတိယအကြီးဆုံးဖြစ်သွားတယ်လာခအရေအများကြီးသူရသွားတယ်ပြီးရင်အခုလက်ရှိလုပ်တဲ့နေရာကလိုင်းတားရမှာအခုတော့လမ်း40မြို့ထဲသူရောက်သွားပြီသူဘာပြောလဲဆိုတော့ဝိညာဉ်အထင်းမှာပွင့်သွားတဲ့အခါမှာတဲ့ဟုတ်တယ်သူကရင်က base တီးတယ်သူတို့ပြ music တီးတဲ့သူတော်များများကလေတချင်းမရတာပုံများတယ်တချင်းဆိုခိုင်းပြန်တော့လေဟိုမှာတီးတာမားသွားတော့အဆင်မပြေဘူးသူအားနဲ့သူငါမျိုးစစ်တမားကဂီတတမားအဲ့မဲ့ကိုကိုတိုင်ကစစ်နှလုံးသွန်းလုံးပြတော့ကိုးခွေတာတော့မရှိဘူးလေဘယ်တည်းနေပြန်သွားတဲ့အခါမှာဖခင်နဲ့အချင်းယူရင်ချင်းမွန်ကိုးခွေနဲ့ဘယ်နှလားတော့မှမချသေးဘူးချင်းမားနဲ့ထူဖောက်ဖို့တို့ရသွားတယ်ဟာလေလုယာဟာလေလုယာဒီကနေ့ပြောင်းလဲခြင်းမြင်တွေ့ချင်နေဆိုရင်ဖခင်နဲ့အချင်းယူတဲ့အချင်းကိုရှင်းနေမြုံတာဟာလေလုယာဖခင်နဲ့တွားလာကျွန်တော်လည်းမဟုတ်အရင်ပင်ပန်းနေအိတ်မဲနားလိုက်ရုံမဲနားတဲ့အချင်းကအဲ့ဒီနားတဲ့အချင်းပဲရတာတဏှာရင်နားတဲ့အဲ့ဒီနားတဲ့အချင်းတော့ပဲတင်နားရတာဒါပေမဲ့တဏှာရဲ့ဖခင်နဲ့အချင်းယူချေးလိုက်အနာကမှာတင်ရိတ်တင်ရမယ့်အရာဟာလေလုယာဖခင်ပြင်ဆင်တဲ့အရာတွေရှိနေတယ် invest your time with the lord hallelujah sowing your timeInto the Lord, Hallelujah. ဖခင်အထင်းမှာတဲ့အချင်းကိုရှင်းနေညွှန်လာလိုက်ပါ။ကိုကကိုအတွက်ပဲယူတာများတယ်။ငါစားချင်တယ်၊ငါတောက်ချင်တယ်၊ငါသွားချင်တယ်၊ငါလာချင်တယ်။ဒီတစ်ပတ်အတွင်းမှာကျွန်တော်စာတစ်ခုထားပါတယ်။ဖခင်ဘာစကားပြောလို့ဆိုတော့ I feel good နဲ့မသွားနဲ့တဲ့။ I follow God နဲ့သွားပါ။ကျွန်တော် I feel good. ငါအဲ့လိုခံစားအယုံလာတယ်။အယုံလာလာသလိုမသွားနဲ့ဖခင်နောက်ကိုလိုက် Hallelujah. ဖခင်နဲ့သွားသူချရတဲ့တာတင်ရမှာဖြစ်တယ်။အတူခုဒီတင်မျိုးစစ်ချဲတဲ့အရာတင်အချင်းဖခင်အထင်းမှာနော်ကိုယ်ကဌာနတော်၌မြတ်မတော်ထဲနေတော်သူဖြစ်ပါ။တချို့ worship leader တွေနော်ဒီအသင်းတော်မှာတော့မဟုတ်ဘူး။ဟိုဖက်ကစင်ပေါ်ရောက်မှကိုယ်ကြွယ်တဲ့ဖွင့်ရှိတယ်။တချို့ဒီစင်ပေါ်ရောက်မှတော့ကျွန်တော်တို့အရင်တော့ရန်ကုန်မှာဖခင်ကျောင်းမှာ live တွေပါတော့မရှိသေးဘူး။ဒါပေမဲ့ဗီဒီယိုကင်မရာတစ်လုံးနဲ့အကုန်လုံးရိုက်ထားပို့တော့အဲ့ဒါဆီယမုံတောင်ကအဲ့ဒီဗီဒီယိုကိုသူကကိုးပြီးတော့နော်အဲနိုင်ငံချမ်းမှာရှိတဲ့အသင်းသားတွေသူကပေးလေးရှိတယ်ဆိုတော့ကျွန်တော်မှတငယ်ချင်းတယောက်ရှိတယ်နာမည်တော့မပြောတော့ဘူးအားလုံးတီးတော်မှာဆိုတော့အမေရိကန်မှာရှိနေတယ်သူကသူအေးစီဘာဒီတိုင်းကိုးကွယ်တဲ့ချောင်းဒီတိုင်းနေတာဒီတိုင်းဟိုကြည့်ကြည့်ကြည့်ဗီဒီယိုကင်မရာသူနားရောက်ဟာလေလုယာသူတို့အေးစင်းနေတာနော်သိစဟာလေလုယာကင်မရာရှိရောက်ရင်တော့အရန်ကိုကိုရတဲ့ဖွင့်ရှိတယ်ပလင်ပေါ်မှာအရန်ကိုကိုရတဲ့ဖွင့်ရှိတယ်ဖခင်ကျောင်းမှာအရန်ကိုကိုရတဲ့ဖွင့်ရှိတယ်ဒါပေမဲ့ဒီအားနေပြန်သွားလိုက်တာနဲ့ဟိုကိုနဲ့မဆိုင်တယ်လို့ပဲဖခင်ကနေရာတိုင်းမှာရှိတယ်ဖခင်နာဝိညာဉ်ဖခင်ဟာလေလုယာကျန်ဖခင်ရဲ့မျက်မှောက်တော်တင်းမှာအလေလာတာလို့မဟုတ်ဘူးနေရမယ် dwelling in his presence ဖခင်မျက်မှောက်တော်ထဲမှာငါနေမယ်ကွာငါဆုတောင်းမယ်ငါကိုးကွယ်မယ်အချင်းတွေကတော့ဟုတ်တယ်အစာကောင်းပါချင်းရောက်နေတယ်အချင်းတွေကခက်ခဲနေတယ်မဲ့ဖခင်တန်တော်ကငါပြောတဲ့နေရာမှာပဲနေဒီမှာပဲတေးခို hallelujah ဘလောက်ပဲခက်ခဲချင်းနေလာပါစေမျက်မှောက်တော်ထဲမှာငါနေမယ် hallelujah အချင်းယူမယ်လက်ကုပ်ကြည့်တဲ့ဖခင်ကြီးတို့ကိုချီးမွမ်းကြရအောင်သောမြတ်တော်ဆန်တဲ့3ထဲမှာထာဝရဘုရားရဲ့အဆွေခင်မွချင်းကိုနှုတ်ဆက်တတ်တဲ့နေသူမောရှိတီမြင့်ချင်းဆန်၍နှုတ်ဆက်တော်မူ၏မောရှိတီတတ်သေးတော့ပြန်ဝင်တော့အခါသူ၏လက်ထောက်နှုံ၏သားယောရှုမိတော်လူလင်နေတဲတော်မှမထွက်ပဲနေ၏ဒီနေရာမှာကျွန်တော်မောရှိကဘုရားနဲ့တငယ်ချင်းလိုနှုတ်ဆက်တယ်အဲ့လောက်ထိတော့ရင်းနေသွားတာကိုကဘုရားသခင်နဲ့ဘလောက်ရင်းနေလဲဆိုရင်တော့ဆူတောင်းတာနားထောင်ရင်တိတာတယ်ဆူရီဆူတောင်းရင်တော့မားတယ်လို့တော့မဆိုလို့မဆိုလို့ပြင်မဟိုးကောင်းကင်ဘုံမှာရှိတာမို့တော့က
တော်ရဲ့ဖယားဆိုအယံဝေးတယ်လို့ပဲ။နေဖယားနဲ့ရှင်နေတဲ့သူတွေကအဖအကိုတော်ယေရှုတင်တယ်။ဟာလေလုယာ။ဆုတောင်းတာကိုယ်တိုင်ကောင်းမှအယံဝေးတယ်။ဟိုးကောင်းကင်ဘုံမှာကောင်းကင်ဘုံမှာလည်းရှိအနားမှာလည်းရှိတယ်။ဖယားနဲ့ရှင်နေအကျွမ်းဝင်တဲ့အခါမှာဘာသာရေးတွေဆိုတာမရှိတော့ဘူး။ဟန်ဆောင်ချင်းနေမဟုတ်တော့ဘူးတကယ်ဖယားနဲ့ဒီမှာမောရှိကမျက်နှချင်းဆိုင်တော့အဆွေခင်မတငင်ချင်းကဲတော့မောရှိနဲ့ဖယားသခင်ကရှင်နေအကျွမ်းဝင်တာအကြောင်းကောင်းစားချင်းကိုရောက်တပတ်တခါဖယားကြောင့်တက်ယုံနေတော့အဲ့ဒီရှင်နေမှုမရဘူးနေတိုင်းဖယားနဲ့ချိန်ယူဖို့လိုအပ်တယ်အားလုံးပြောပါနေတိုင်းဖယားနဲ့ချိန်ယူဖို့လိုအပ်တယ်ဟာလေလုယာအကြောင်းသင်အချိန်ကိုရှင်နေမြုံနံပါတဲ့အချင်းကိုဖယားနဲ့တုံးလိုက်ပါဟာလေလုယာကျွန်တော်ဟိုနေ့ကဆုတောင်းပါလို့ကျွန်တော်ပြောခဲ့တယ်ရန်ကုန်မှာကျွန်တော်ဖယားကြောင့်ဝင်မယ်လို့တော့အဲ့တုန်းကတော့သိန်းပေါင်း1000ကျော်တော်များတယ်လူခရင်းနှစ်ပေါင်း20ကျော်ကျော်လောက်တော့မဟုတ်နော်အဲ့လိုပြောလို့ကျွန်တော်ကလည်း20ကျော်ပဲရှိသေးတယ်ဟမ်အစားရှောင်ဆုတောင်းတယ်အတင်းတော်တကူလုံးပေးကြတယ်တချို့တော့သူတွေစပင်ဖြတ်တဲ့သူကဖြတ်ပေတဲ့ခါကျရင်သူဝဲပေါ်ဝဲစားလူတွေတွေ့လာလို့ရတယ်။အိုးဒီသူတို့ရဲ့အဲ့တုန်းကကက်ဆက်တီတီဗီတွေအကောင်းစားတွေဂီတာအကုန်လုံးဖခင်ကျောင်းမှာရှင်းလူတွေကသူတို့ပေးနိုင်တမယောက်ကိုပေးတယ်မဲ့အဲ့ဒါကတရားမှာတပုံတော်မဖြစ်ဟိုမဖြုံနိုင်သေးဘူး။ဆုတောင်းတယ်။အဲ့ချိန်မှာတချို့တော့သူတွေပြောတယ်။မင်းတို့တစ်ချိန်လုံးဆုတောင်းမဲ့အစားအလုပ်လုပ်လားအလုပ်လုပ်ပါလားတဲ့။ကျေးဇူးတော်ကြောင့်အဲ့ဒီတိန်ပေါင်း1000ကျော်ဆိုတာကျွန်တော်အိန္ဒိယတန်ယုံနောက်ကဖခင်ကြောင့်ဝယ်တဲ့ချိန်ဖြစ်တယ်။9လောက်6လောက်9လောက်အခုတော့အဲ့ဒီအကုန်လုံးရသွားပြီ။ဆရာကတနေ့ပါပြောလို့ဆိုငါတို့အသင်းသားတွေအားလုံးနေ့စားလို့လုပ်ရင်တောင်မှပရနေ့ကြာကြာလို့လုပ်မလဲမသိဘူး။နေ့ပေါင်း20လောက်ရင်တောင်မှအဲ့ဒီတိန်ပေါင်း1000ရမှာမဟုတ်ဘူး။ဒါပေမဲ့ဆုတောင်းတဲ့အခါမှာမြတ်မတော်ထဲမှာနေတဲ့အခါမှာဟာလေလုယာဖခင်ရဲ့ဘန်နာတွေရောက်လာတာအခုကျွန်တော်အသင်းတော်အတွက်ကျွန်တော်ပိုက်ဆံလုံးဝစိတ်မပူဘူးဖခင်နိုင်ငံတော်ထဲမှာအပေါ်ဆုံးပိုက်ဆံပဲတချို့ပိုက်ဆံတွေကနေဘယ်နေရာသွားမှမသိလို့ဘန်ထဲမှာပဲနေရတာအရန်ပြင်းနေပြီတဲ့ဒီအိမ်ထဲမှာဒီမိခံတဲ့ထဲမှာနေတာကအရန်ပြင်းပြီကွာအဲ့ဒီလိုမျိုးပိုက်ဆံတွေဆုတောင်းတဲ့ပိုက်ဆံတွေများရှိတယ်ကျွန်တော်ဆိုလို့ချင်တာပါဆိုပတ်စံလိုချင်သလားအလုတ်လိုချင်သလားအနာကမှာကြလိုချင်တဲ့အရာတွေလိုချင်တဲ့အရာရှိတမ်းမတင်မင်းနဲ့ဖခင်နဲ့အချင်းယူရအောင်ဟာလေလုယာဖခင်နဲ့အချင်းယူမယ်အထူးသဖြင့်နေနေဖခင်နေအင်တာဟိုးစီးတွေအရိကတော်စင်ကောပြောချင်တယ်ကျန်းသာထဲမှာယောက်ျားပေါင်းလို့လက်အုပ်ချီပြီးတော့ဆုတောင်းပါစေတဲ့နော်အင်တာဟိုးစီးတွေအဲဆုတောင်းခါကျစမင်းတို့မိန်းမတွေပဲတင်ပြပါဆုတောင်းခြင်းမိန်းမတွေအပဲဖယားနဲ့ပတ်သက်လိုက်မိမတွေကြီးပဲလောက်ခိုင်းနေတယ်အဲ့ဒီမိမဟိုဆိုင်ဒီဆိုင်လို့လည်းမချိုက်ပြန်ဘူးအိမ်ထောင်မှာယောက်ျားတွေကအမျိုးသားတွေကအိမ်ထောင်ဝန်ကြီးကဖယားနဲ့ဆက်သွေလာတဲ့ခါမှာမန်ကန်လာတဲ့ခါမှာဖယားမျက်နှာရှာလာတဲ့ခါမှာအဲ့အိမ်ထောင်တော့လုံးဝပြောင်းလဲလာမှာဖြစ်တယ်ဖယားရဲ့နေရာမှာဖြစ်တယ်အကြံကိုရဲ့မိမကိုရဲ့တာသမီးတွေပုံမချနဲ့ကျွန်တော်ကိုယ်တိုင်ဆုတောင်းဖို့လိုအပ်တယ်ကျွန်တော်ယင်တော့ကျွန်တော်ဖြစ်ချင်တဲ့ဆန္ဒကကျွန်တော်တင်းဥစရာဆိုတော့တင်းဥစရာကတော့ဆုတောင်းကျွန်တော်တော့ဆုမတောင်းခြင်းဘူးဒါမဲ့သူလည်းဆုမတောင်းကျွန်တော်ဆဆုတောင်းတဲ့ခါမှာသူလည်းလိုက်လာတယ်ဟိုနေ့အိမ်ထောင်ဦးစင်းမဟုတ်ရင်တော့နေထဲမှာဘယ်သူမှမဆိုမိသားစုထဲမှာဦးဆောင်တဲ့သူတွေဆုတောင်းခြင်းနဲ့အချင်းယူပြီးတော့မိသားစုဦးဆောင်တော့သူဖြစ်ပါစေ။တင်းရဲ့ဆုတောင်းခြင်းအရင်ရေးကြည့်တယ်ဖခင်နဲ့အချင်းယူတယ်ဟာလေလုယာ။အဲ့ဒီအရာက2024မှာနံပါတ်1အချင်းကိုမျိုးစိတ်ချရအောင်။24နာရီလုံးလုံးကိုစားဖို့တောက်ဖို့အိပ်ဖို့လောက်နေပဲမသွားပါနဲ့။ကိုယ်ကလောက်ခိုင်လောက်ဟိုအချင်းမှဖြုံးလိုက်ပါနဲ့။အားလိုက်တဲ့အချင်းမှနားတဲ့အချင်းမှဖခင်နဲ့အဆက်တွေလှုပ်ချလိုက်။လာမယ့်တနေ့အတွင်းမှာနာနေ့အတွင်းမှာငားနေ့အတွင်းမှာလုံးဝအချိန်တွေလုံးဝထိုးချမှာဖြစ်တယ်။ဟာလေလုယာ။ဒါနဲ့အချိန်မျိုးစိတ်ချင်းအချိန်ပြန်ရမှာပြန်ရည်တင်ရမှာဖြစ်တယ်။ Okay နံပါတ်1ချစ်က
no kapado, music cheva. Paya no kapa rini letter sema palek amyai piodore. No kapado, rini to tabu rode. No kapado, papu rode. Jenza rabayan payam. Yoshu. Okay, Emma, to update locality. Yoshu tishi tematoriani palamino. To bring a tea chansa, na ye tatam ya die. Jimmy, who sounds out here lunga, Chansa Guma Pama Yu Bemani, Niyama Pia Chishu Payuyami, Dope Julian Tini Achan Tamya Yui, Aumi Lame Payaya no capado in it. Pate Kama. I didn't no capado got the need to know go and brought Chim Yau up today. Degrading no capado go Chim Yau in Niapa eat it. The need to no capado, they would be and Chim Yau up today. Hallelujah. Yoshuga, it did a lunuri Usamo to a young child. Sarosu let out the Kajosia. Take your leaping, Kaimari and you. Emma Tama, Anyabole, complain Yara Lum, you city. Moshi, machine now Paima Duga, Usamo to a young child. Epayaga, Machone Mosuine, Narity net to Pashime. Moshi net to Shitakero, Narity net to Shime. The Metakube, Chansa Guru, Mapan. Monsieur Bemani, Niyama Pia Payu Yami. That's your chan, Tanya Buro, the Aumi Mapi. Hallelujah. Only Chansa Zura Palo Peter Zura Machino. Hey, Chansa, I put a jalabi. Pira jalabi. Champion Pat, hallelujah. Champion Sinji Nekama. Area Tegani, Paya Puimta Yari, I mean, I see up today. Takare Padan, a Pigura Mobu. จ้างสาวกูพัดไล่บ่าน้อยเนี่ยมีตาสู่ด้วยไอ้ตรงว่าตะกบาลงเนี่ยทุกข์ปยัตนะก็ยีล้วนโมชิมขึ้นเลยแล้วแม้น้อยเนี่ยมีตาสู่อปอยောက်เสียดาก็เลยไอ้นี่ฉิเว้ขึ้นเลยดิกะนี่ติ่นพัดหนีเด้จ้างสาก็ตะนี่ติ่นกูเปลี่ยนชี้หยอดล่ะมาขึ้นเลยพะยายน้องกับปัดเจอรู้พัดแม้ น้ำเลยน้องฟ้าชินนี่เปียงปุ๊บพัดไล่อะกูเมียมาซ้ํามีซื่อเนาะหลุไรน้ําเลยดิยุทธตันบาดาเปลี่ยนน่ะนี่ป้องเนี่ยจาแก่ไปซื่อเนาะตะคาจังวะจ่าดิยังฉี่ลูกจ้างสาน้ําเลยดาหมอบะมาสกาวน้ําเลยดาอะโปอะโปพัดปุ๊บน้ําเลยโลโลโลเนี่ยเอาย่อได้คาจังบาเปียวไม่ตีดอกผิดบ่จ่าล่ะมาผิดปุ๊บเนาะจ้างสามาพัดดาเตยจ่าเด้ No kappa dori ni tu thawa. Payaya kati dori ka achin time. Ari theka ni winyen no ka sagap jo yin. Ari no kappa dori ni sagap jo ra. Athe ma ba ma machine no. Tachu ro dori. Payaya ta no macha bu. Payaya lo re yari mati bu naam le bu zui no. Athe ma ro no kappa doro install lo bu ro luni mete na. Thaya me. Amen. Salan tit a kanye tin ne tong thema. Matiaro to Rowi, Taiton Chino Malai, Lusuro, Lanu, Majemani, Matime, Puro, Rowi, a sea winner, Matai, Taurab, Jai, Tiaro, Namuilio, Tiaro, Guniama, Piacin, Chiaomi, Roduri, Mingalashi, a Chamuga, Tuduri, Minama, Silet, Mimi, a Chinta, Matigu, Tui, a Shuman Yunan Tado, a pin, it to eat, Tuli, the Miaro, Nai, Aun, ain't the D. Amen. A little yajare, no? Toro Piatana, Chansa, Rolu Yare. Adi bebu mati dah. Tharap jari ngai tu cengcik dalam ingat sih makan ya. Alu doya dah mati cing lo. Si sih ni dia. Kau aku be, no cuci apa lo? Atas sih ni tu yang mian sih ni. Tiaro nai mulya ureti. No kapado nai mulya ureti. No kapado ni cing juga. ไอ้เปียวเรอะที่หมอบ่เนาะมุ้ยเหลียวเรอะที่ตะชู่รอตัวจ้างซาพะเรไอ้ลงมายันพาเดพ่อยดิจ้างซาก็ไอ้ซี้หมอบ่บ่มีตัวหมอบ่พะยาทะคินพื้นปะเรดาอีซาซาฮาเลลูยาอีซาซาโลเปียวเนาะหลูเรอะยังคว้านี่ยาจาเดเนเนเลลุงเหลุงเหบัวอะเนเนอาจารย์โจปะมา So, lungai buat orang aku keliru di phone ni barang, wari
mesti dia boleh. Aku nak sampai ya dah. No, ini dah sari. Cuma lo, siapa mesti bu, ya kena kena ya boleh. Tapi jual no, cuma jual lagi no. Amu temi di tika kong mazul lo. Amu temi, ni mah ayam ni ada so, anak lo apa cinta mah jual. Kau yang cinta tu dia siapa ni bro? Isa sari ya lah reka mah. Isa sah tak kahwe pada ni pilih tu sila. Ada, maya bubu teman. Kau cinta tu dia bibi cinta dia salah reka mah. Tak kah payung ni mah biu no. Piam piam pada. Nama le, bula so, nama le dah bu. Terusin pada, ngah mai ikhim pada. Ini deh cing, makong aku matap jang sin cing deh. Jang sah tak bu, mana time le piam pada. Macam ke makuk, tak ke makong macam mati ke bu. Bila tu pun le suro, ini orang sari kan mini tarari. Kau ramnya tu, mewah, sahari mah boleh bu, asal asam palu jadi ni. Beniama, bope ni pi bulu tu hitar le, tu leje bulu ni, beniama tu sarumpong mah tu asal pi. Tak kahre mah bu, kena kena pada. Cuma kena jodoh tu le. Kebab bu mah kud, luteau cide zura, ikhlas cide kah le menewu. Kuye tapi mah. Kebab aku lo kucip pun mah, thalak. Kucip tu nih insai macam, lewa insai ye. Ya ya ya, alam nim teh tuame, cinta. Aja alam orang nim teh tuame gua. Ini payano kapal dogo le, pio muide trip apa? Noka payine, payah puim jalare. Noka baru payine, payah puim jalare. Tuh cuno, aku di noka kapal itu cuno di. Kebau je nasi caw piam piam pade piam piam pade. Di mana bapa punya pun jari ya ga? Ekoru sura ga? Ekoru matuane oh? Ngaruh ye cuci sampin, lau sampin, luri lau. Aree ya punya no pun jalan. Di time tak apa pada ni cunoh tiada mau bu. Cunoh commentary tu aje pada mau bu. Commentary je, tapi kau nak tanya no punya no cunoh masih deh. Hallelujah. Punya no pun jalan me, tak apa bapa bu piam piam pade. Di ajar wingi no pun jalan, cero piam piam pade, piam piam sinchin ni, cero no kapal do wing aro mesuin, cero ini cing mal sinchin ano, baru leher matu apa ini cing mal sinchin, ya ibu sinchin ni, ini cure kama sinchin ni, cero tong tayong, cero no season cero apa piang le out, lo piang le, tong tayong cero mabih bu, cero solusi ni aga, no kapal do cima nimyo buro sinchin ni kama. Wingin objek puing objek bayi rapi ni. Hallelujah. Jom atas sesekon deh ma. Dobji yang jomji cini, cina cina apa cimci? Cina cini le, payah tak ini sekaru apa cimci? Jomji cima si bulu pula duri ga. Siaya jomji cinta sudang bayi ba. Jomji cinta sudang kalau miamu. No kapal otim pada kama, payah tan cari kama. Jomji cinta sudah lama. Hallelujah. Cuma lu garo, bahama apa pachi, malu chin. Ayam bayi teh chin esiat dia uga sutong lain ada. Pium suburo, yang chin ni yau lama chinah. Yang chin ga jana chin, ada jana chin ga, penyata kini sekaru abim chin deh. Hallelujah. No kapal do payi ni dole gao, dia ochi ni natau ini, penyane aching yu ini, penyas sekapu orang cari agama, yang chin surap chin lara. Yang di jenis orang gale, cilar, kopi, lupa ramu. Cilar eh kopi lupa ramu, tuh bukan? Kopi aro, tuh mian piora cara, tuh mian umi ni kalau kurep pichine. Alah aro tuh mian atai kurep pichine. Nampak atai kan? Cilar eh ya ka, wingin oka be pelu yare. Wingin oka ari sana ko pelu kama, tak yang cile. Payatan ni de, payalau ni de, payat tu pelu me. Hallelujah. Mamnyin de bime, yong ji se cha re, wi nyin do pya lo lo ne re. Mamnyin de bime,
用尽心扎的为你努力呀露露你的那位我们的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 我们ตุเลเนเนี่ยยะบีซูราเนี่ยจนผมขอไปจนอะลุมยาได้เฉยตะแกได้เฉยจนอ่ะสุดดาวได้เฉยเช็ดชิมะเสียเสียบอกอตุลุยอกตัวละวาสเวยะเลยคอรัสเสียจนอาโกเลยสรลุซังเอตุยีได้ฉิงกะโองาวิงาวิญญโนโลงาวิญญโนโลทาวราพยาโกฉิโกกวนโวตัวอะไรอ่ะเอมาคอรัสมาตัวငါထင်နိုင်ရှင်သမ ्या တော့ကိုတော်ကိုချီးမွမ်းချီးစွတော့ပေါင်းကိုမင်းမမေးရောပါနဲ့အိုငါဝိညာဉ်ထာဝရဖျားကိုစင်ချီးမွမ်းပါအာမင်မကြခင်တူလိုက်တူနဲ့တူဆုံးမယ်ကျွန်တော်ဒီတချင်းနေရတဲ့သူတွေကဖျားတကူထည့်ပေးမဆိုရတဲ့ချက်ချင်းသိတယ်တော်မနေနိုင်ဆံငယ်လေးအဲ့ဒါရပြီဆိုတာနဲ့ကိုမြောက်အောင်သိရတယ်လို့ပဲမနေနိုင်မထိုင်နိုင်ဖုန်းခေါ်လိုက်ကြိုးလိုက်ဟိုမှာဆက်ချီမီကဖျားချောင်းဖွင့်ပြတရားဟောတာအဲ့ဒါတော့မှကျွန်တော်ဖုန်းခေါ်ပြတော့အဲ့ဒါတော့ကျွန်တော်တို့ယောက်ျားချင်းချင်းတော့ FaceTime အဲ့ဒါဆက်ခိုင်ဟိုဆံငယ်လေးပဲမနေ့ကဆက်ခိုင်ပြီလားပြန်မယ်ကျွန်တော်စကားပြောနေခါကျတော့ဂီတာလေးနဲ့တချင်းတပုတ်ရတယ်သူလည်းတချင်းတပုတ်အတိရပြန်တယ်ဖခင်နဲ့အချင်းယူတဲ့သူတွေအထင်းမှာသင်တို့ကပ်ပါတော့ရှိရင်လင်ဝိညာဉ်တော်ဖခင်ကအချင်းမယူတဲ့ကိုတခုခုပေးလို့ရတယ်ဒီပေါ်စင်လလို့ရတယ်တင်ပန်ကကဘလင်းမဖြစ်နေဘူးအကြီးကြီးဝိညာဉ်တော်ပြဒီပေါ်စင်လာလို့တဲ့ခါမှာတခုရှိလာတယ်စရံတရတစေကိုတရငါရဲမှာနှုတ်ကပတ်တော်ဒီကျွန်ုပ်ချီရှိမှာမိခွဲ့ပြည့်၍ကျွန်ုပ်လမ်းခေးကိုလင်းစေပါအာမင်နှုတ်ကပတ်တော်ရှားတဲ့သူကဘယ်နေရာသွားမယ်ဆိုတော့ तू မတွေးဝေတော့ဘူးမုံဝါဝါသွားနေတာမဟုတ်တော့ဘူး तू သွားမယ့်နေရာ तू တိသွားတယ်ဘာဆိုတော့မိခွဲ့ကအလင်းပေးတယ်လေကျွန်တော်ငင်ရုံကယွာရီပြန်တဲ့ချင်းတောင်မှာလက်ရှိမိလည်းမရှိဘူးဘလောက်မောင်လဲဆိုတော့ကင်လောက်တောင်ရတယ်မောင်လွန်းလို့အဲ့လိုအမောင်ကိုကင်လောက်ရတယ်လာမယ့်ကျွန်တော်တို့ထင်းရှူမီနဲ့တွားတာတခါကျန်လက်တွေပါဟိုဟာဟိုကြတယ်ဗောသူရဲ့အစီတွေအဲ့ဒီမီးရှိရင်ဘယ်နေရာကကြောက်ရှိတယ်ဘယ်နေရာကချောက်ဘောဘောလမ်းကောင်းမြင်ရတော့ကိုတွားမနေကောင်းတည်တယ်နှုတ်ကပတ်တော်ကိုဖတ်တဲ့သူကသူထားတဲ့သူကရှောက်သွားနေတာမဟုတ်ဘူးသူသွားမနေတာသူကောင်းသေးတယ်ဟာလေလုယာโอเคဒီထက်တာပြီးကောင်းနေရတခုတော့ပြောချင်တာအရာโอเคဒါလည်းဖတ်လိုက်မှာရှင်ရှင်မာကို7:23ထဲမှာငါအမှန်ဆိုတွေကအချင်းသူတွေယုံမာတော့စိတ်နဲ့ခင်ရင်မိမိဆိုတဲ့အတိုင်းဖြစ်မည်ဟုယုံကြည်လက်ထူတောင်းကိုနေရာမှရွှေ့လို့ပင်လင်နဲ့ချက်လို့ဆိုရင်ထူတော်ဆိုတဲ့အတိုင်းဖြစ်လိမ့်မယ်နောက်ကပတ်တော့တူထားတဲ့သူရဲ့ပြောတဲ့စကားသူများနဲ့မတူတော့အထင်းမှာနောက်ကပတ်တူထားတဲ့ခါမှာသူပြောတဲ့စကားယုံကြည်ခြင်းစကားပဲတချို့တော့သူနောက်ကပတ်တော့နိုင်ငံရဲ့အကြောင်းပဲတူထားတယ်မနေ့ထားတာနဲ့ BBC VOA VOA ကျွန်တော်အဖေလဲနော်အခုတော့သူအငိမ့်စားယူသွားပြီအငိမ့်စားယူသွားတဲ့ခါမှာသူစံစာဖတ်ပြတော့သူလဲအမှုတော်ဆောင်တော့နေ့ပေါင်း20ချာခဲ့ပြီအငိမ့်စားယူမှစံစာဖတ်ဖြစ်တယ်အမှုတော်ဆောင်တဲ့ဆံမှာစံစာမဖတ်အောင်မနေ့ညဘက်ကျွန်တော်မိသားစုအစည်းအဝေးမှာသူပြောလိုက်သေးတယ်စံစာမဖတ်ဘဲနဲ့အမှုတော်ဆောင်သူအများရှိတယ်စံစာကြောင့်တက်ပြီးတော့စံစာမဖတ်တဲ့သူတွေပူတောင်ပူများသေးတယ်စံစာကြောင့်မှစံစာပဲဖတ်နေဖတ်လိမ့်မယ်လို့မထင်လိုက်ပါနဲ့
ကျန်းစာ ဖနှုတ်ခတ်ပတ်တော့ ဖတ်တဲ့သူတွေ တူထားတဲ့သူတွေက အချင်းကြီး အဆိုးရဆုံးချိန်မှာပင်လင် သူ့အထက်ထွက်လာတဲ့အရာက ငါဖျားတတ်နိုင်တယ် ဘယ်သူဖျားလဲ ဘယ်သူဖျားလဲ ဟာလေလုယာ အဲ့မှာစာဒီမှာအများကြီးချခဲ့ပြီးသွားပြီ ဖျားတခင်တတ်နေဆိုတော့သူတိလာတယ် အဲ့ဒီအရာက အုံနောက်ထန်းကြီးထွက်လာတာမဟုတ်ဘူး အထင်းကနေထွက်လာတဲ့ဖျားနှုတ်ခတ်ပတ်တော့က သူ့ရဲ့သူပြောတဲ့အရာကိုပြောင်းလဲစေတယ်။တောင်တွေကိုသူအမိန်ပေးရတယ်။နှုတ်ခတ်တော်မှာဖတ်တဲ့သူတွေကတောင်မှာချောင်းပဲပြောတာ။ငါပြတ်တယ်ဘယ်လိုခက်ခဲလဲသိလား။ဟင်းမင်းခက်ခဲတဲ့ငါခက်ခဲတာပို့တော့မခက်ခဲသေးတယ်။မင်းကပြောစရာတိပြောလို့မပြောပါတော့ပါဘူး။ပြတ်တနာပြန်ချင်လိုက်သေးတယ်။ဒါမဲ့နှုတ်ခတ်တော်ရတဲ့သူက They do not speak about their mountain. They speak to their mountain. Hallelujah. Hallelujah. Piatna achama pione. Piatna a main pay. Anani amaro. Simbaye. Anani net twaraido. Jiproy amyone. Simbaye amyone. Piatna le patna nga ga. Pashi meko. Hallelujah. A main pay me. Tronta ayone. Yamaringa mani kera zoro. လူကြီးတွေလာမယ်ဆိုရင်ညအတွင်းချင်းတော့မသိပင်တွေပေါက်နိုင်တယ်ဆိုရင်အိုးတညအတွင်းထဲတော့အိုးရက်ွက်တွေအရင်လာပါဘူးတော့သိပင်တွေစိမ်းလန်းပြီးတော့လူကြီးတွေပြန်သွားတော့တို့တို့လည်းအကုန်ပြန်သွားလာလူလောက်တာလူလောက်တာမဲ့ဖျားသခင်ကလုံးဝလုံနေရုံကြီးတယ်ဟာလေလုယာအမင်တရင်ကောင်းကြုံးမနော်အခုအချိန်ဒီမှာသင်အများရန်ရှိရမှာမဟုတ်ဘူးနော် ဒီအချင်းဒီမှာအများကြီးရှိမှာမဟုတ်ဘူးလုံးဝပြောင်းလဲလာမယ်တိုးတက်လာမယ်ဟာလေလုယာအဲကြောင့်ဘာထွက်လာတယ်လဲဆိုတာကဘာကိုအဝင်ခံတယ်အဲ့ဒါအပေါ်မှာမို့တည်တယ်ကိုဝင်စီတဲ့ကဘာတွေကိုနားထောင်နေတယ်လဲဘာတွေကိုကြည့်နေတယ်အဲ့ဒါအရင်ကြီးတယ်ဆိုတော့ခဏပြောတယ်လေလာပစုံနားထောင်ဘို့ချီခွဲတဲ့သူတွေအများကြီးရှိတယ်အသေးခွဲတဲ့ချင်းနေဤစားရှိသလားမင်းဤစားလည်းမရှိဘူး ยิ้มมาสิเบเนี่ยเต้กล้วยลงยะเดอะเมจรเมียนเปียวชินเนี่ยกะไอ้ลับซองตะชินนี่กูหน้าถองปุ๊บแล้วเปียวมุ่ยดาแล้วชิๆบาเดอะอะแท้ญ่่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 
ချင်းနေထိုးချလာတယ်အပြိုးစိုးတွေကထိုးချလာတယ်ရှင်ယောနေ့ခိုင်းရခွင့်တဲမှာယေရှုကလည်းအရှင်ဦးတို့ကိုရေဖြည့်လို့အစေခံတို့အားမိန်တော်မူရင်ထိုသူတို့တွေရှံမတက်ဖြည့်ကြ၏အာမင်ဒီနေ့မှာဝိညာဉ်တော်ဘာဖွင့်ပြလဲဆိုတော့နမိတ်လက်ခဏမှာပြုတ်ခင်မှာယေရှုကလွတ်နေတဲ့ရေအားလုံးကိုရေဖြည့်ခိုင်းတယ်အဲ့ဒါရေကဘာပုံစံလဲဆိုတော့နှုတ်ကပတ်ကိုပုံစံတာဖြစ်တယ်တင်းသက်တာထင်းမှာတင်းသက်တာကပုံမပေါ်သေးဘူးဆိုပါစို့နှုတ်ကပတ်ရေဖြည့်လိုက်ပါနှုတ်ကပတ်တို့ထားလိုက်ပါမကြာခင်မှာတင်းသက်တာထင်းမှာလိုအပ်တဲ့နမိတ်လက်ခဏတွေဖြစ်လာမယ်ဟာလေလုယာဒါနဲ့တောင်းနဲ့2024မှာငါဖခင်နှုတ်ကပတ်တော်ကိုအချိန်ပေးမယ်ငါဖတ်မယ်ဟာလေလုယာငါသူထားမယ်ကွာငါနားလေတာနားမလဲတာခဏထားလိုက်ဦးဖခင်နှုတ်ကပတ်တော်နဲ့ငါအချိန်ယူလိုက်မယ်တခါကျရင်လေကျွန်တော်ပို့ဖို့ဖြစ်စီချင်တဲ့အရာကအများကြီးဖတ်တာထက်ကိုဖတ်တဲ့ chapter တခုကိုပြန်ဆင်ခြင်းပါဒီ chapter ကိုဖတ်တယ်အလုပ်သွားရင်းနဲ့ဆင်ခြင်းပါပြင်ပြန်လာအဲ့ဒီဥစ္စာပြန်ဖတ်ပါအဲ့ဒီအထင်းမှာဘုရားသခင်ကဗန္နာတွေဖွင့်ထားပေးတယ်။ဟာလေလုယာဖွင့်ထားပေးတယ်။ကျွန်တော်ဆိုရင်ကျမ်းစာတွေပြန်ပြဖတ်ရင်နဲ့အဲ့ဒီအထင်းမှာဘုရားဖွင့်ပြတဲ့အရာတွေအများကြီးရှိတယ်။ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး3ခန်းငယ်7ထဲမှာသူငယ်ရှမွေလတွေအေလိရှိတွင်ထာဝရဘုရားအမှုတော်ကိုဆောင်ရွက်လေ၏။ထိုကာလ၌ထာဝရဘုရား၏နှုတ်ကပတ်တော်နေပါ၏။ထင်ရှားသောယူပါယုံမရှိ။နှုတ်ကပတ်တော်နေပါတဲ့အရက်မှာတင်ရှားရယူပိုင်မရှိဘူးတင်ရှားရယူပိုင်မရှိရင်တင်းတက်တာကအစမ်းတက်ကာလာနဲ့ကုန်သွားမယ်ဟိုကနည်းနည်းလှုပ်လိုက်ဒီဟာနည်းနည်းလှုပ်လိုက်
အခုကတဲ့ကတင်ပါလောက်ရမယ်ဆိုတင်သိရင်မချက်ကမတရားအောင်မြင်မဲ့တော့ဖြစ်လာမယ်ဟာလေလုယာဘုရားသခင်ဖွင့်ပြတဲ့အခါမှာအထင်းမှာဘုရားကအလင်းပေးတဲ့အခါမှာလုံရမယ့်အရာသိတယ်တွားရမယ့်နေရာသိတယ်ဟာလေလုယာတော်ဒီနေ့ဒုတိယချက်ကနှုတ်ကပတ်တော်ကိုနှုတ်ကပတ်တော်မျိုးစေ့ချဲပါခွတ်တတဲမှာများများနှုတ်ကပတ်တော်မျိုးစေ့ချဲထားပါတို့ထားပါတရားဟောဖို့မဟုတ်ဘူးနော်သူများကိုစကနိုင်လို့မဟုတ်ဘူးကျွန်တော်ငငယ်တော့ငငယ်ချင်းတယောက်ရှိတယ်သူကအဲ့တော့ကဇေဝဝုနက်စတဲမှာသူပေါင်နေဆိုတော့သူနဲ့အငင်းခုန်လို့တာများလွန်းလို့ကျန်းစာမဖတ်ချင်မဲ့ဖတ်လိုက်ရတာကျန်းစာဖတ်တယ်ဆိုတော့သိချင်လို့မဟုတ်ဘူးဒီကောက်ကဘလုံးငင်းကောင်းမလဲမသိဘူးသူကဝိညာဉ်မရှိဆိုတဲ့အဖွေတားဖြစ်လာသေးတော့အများကြီးကျွန်တော်တို့ကျန်းစာလေ့လာဖို့တချို့ညီကျန်းစာလေ့လာတာသူများကိုဖိုက်ဖို့သူများကိုတော့ပြန်ပြီးတော့ပြစ်ဖို့အငင်းခုန်လို့ဖို့ကျန်းစာဖတ်တဲ့ခါကျရင်ဟိုလူကမမြင်ပါနဲ့ဒီလူကမမြင်ပါနဲ့ကိုကိုပဲမြင်ပါဖခင်သင်းကိုပြောတဲ့စကားကသူများတို့လည်းကောင်းချီးမင်္ဂလာဖြစ်တယ်လက်ကောက်တဲ့ဖခင်ကြီးဆိုတော့ချီးမွမ်းရအောင် Okay ဒီနေ့တော့နောက်ဆုံးငွေချီးမျိုးစေ့ချဲပါ Sowing your money ပေါ့နော် Seed faith နိကောခန်းကြီးကို6ထဲမှာဖတ်ရအောင်အနေငယ်သောမျိုးစေ့ကိုချဲတော်သူတွေစပားအနေငယ်သာရေးရမည်။များစွာချဲတော်သူတွေများစွာရေးရမည်ဟုမှတ်ကြလော။ဆက်ဖတ်မယ်90မှာမျိုးစေ့ချဲတော်သူအားမျိုးစေ့ကို၎င်းအစာရကို၎င်းပေးတော်မူသည်။တင်တို့အားမျိုးစေ့ကိုပေး၍ပွားများစေတော်မူမည်။တင်တို့၏ဖြောင်းမတ်ချင်းကိုလည်းကျွေဝစေတော်မူမည်။အာမင်။မျိုးစေ့ချဲတဲ့သူကဘုရားသခင်ကအဲ့ဒီမျိုးစေ့ချဲတဲ့သူကိုမျိုးစေ့ကိုလည်းပေးတယ်လို့စာဘအစာရောက်ကိုလည်းပေးတယ်ကျွန်တော်စာရေးထားပါတယ်ကျွန်တော်တို့ရတာအလုံးတင်ရတာအလုံးစာဖို့မဟုတ်ဘူးရတဲ့အရာထင်းမှာမျိုးစစ်အများတန်းပါတာဖြစ်တယ်တနည်းဟိုနေရာတော့အိမ်မှာလူငယ်တွေတချို့လာတော့ကျွန်တော်ပြောဖြစ်တယ်ပေးကန်းတဲ့အရာတွေအများကြီးရှိတဲ့ထဲကမသိဆယ်ဖို့တဖို့ကကိုယ်နဲ့မဆိုင်ဘူးဖရာဥစ္စာမိမတော်ယူလာရတယ်ဖရာကြောင့်ထဲရတယ်သူများကိုလည်းပေးဖို့မဟုတ်ဘူးငါအိမ်တော်မှာစားစရာရှိဖို့လို့ငါဆေဖို့တဖို့ဆိုတာကဗိမာန်တော်ယူဆောင်လာရတာဖြစ်တယ်။ဒါပေမဲ့ဒုတိယကအလူငွေပေးကမ်းခြင်းလူတန်းခြင်းဆိုတဲ့အရာတခုကအဲ့ဒါကကိုကောင်းစားလို့ဖခင်ကောင်းချီးပေးလို့ဒါတော့ကျွန်တော်သူများကိုကူညီချင်တာတက်တက်ပြန်ရဖို့မရဖို့ဆိုတာမဟုတ်ဘူး။ငါကောင်းစားတဲ့အတိုင်းငါပြန်ကူညီတယ်သူများကိုပေးတယ်။ဒါပေမဲ့ဒီနေ့ပြောချင်တဲ့အရာကတော့မျိုးစစ်မျိုးစရာကြတော့ကို့မှာရှိတာမရှိတာနဲ့မဆိုင်ဘူးနောက်တစ်ခါပြန်ရှိသိမ့်ဖို့လို့ငါမျိုးစီချဲမယ်အခုနအနေငယ်မျိုးစီကိုချဲတော့သူတွေစပားအနေငယ်သာရေးရမယ်များစွာချဲတော့သူတွေများစွာရေးရမယ်မှတ်ချလို့ဒါနဲ့ကျွန်တော်တို့ငွေကြီးမှမတိုးပွားခြင်းအကြောင်းရင်းကစုပဲစုတယ်မျိုးစီမချဲဘူးစင်ဟိုနိုင်ငံမှာတင်ပန်ထဲမှာထားတဲ့ပိုက်ဆံကတုံရတဲ့တမတုံရတုံရလောက်ပဲတက်မယ်ဖယားတခင်ကဂတိတည်တဲ့ဖယားဖြစ်တယ်။မျိုးစေ့ဆိုတာကတော့နေရာတိုင်းမှာပေးဖို့တော့မဟုတ်ဘူး။မျိုးစေ့ဆိုတာကကြတော့ဒါသင်ရဲ့ဝိညာဉ်တော်ဖွင့်ပြတဲ့အတိုင်းဆရာတွေလည်းဖြစ်နိုင်တယ်။တဏှာဖယားပေးခနိုင်တယ်ဖြစ်ကောင်းဖြစ်နိုင်တယ်။အမို့ရှိရင်ကျွန်တော်တို့မင်းစတာတစ်ခုမှမျိုးစေ့ချက်လည်းဖြစ်ကောင်းဖြစ်နိုင်တယ်။အဲမျိုးစေ့ဆိုတဲ့အရာကကျွန်တော်တို့မချဲတဲ့အခါမှာဘာဖြစ်လဲဆိုတော့ကိုယ့်ရဲ့ငွေကြီးကမတိုးပွားဘူး။ဒီတရားသင်တော်မှာကျွန်တော်အားလုံးဝိညာဉ်ကြီးရမှာပဲတိုးပေါ်တာမို့ငွေကြီးတိုးပေါ်တော့သူဖြစ်စေခြင်းနဲ့ financial breakthrough ရစေခြင်းနဲ့ယုံကြည်သူတွေကဖခင်ကိုယုံတယ်ဒါမှမဟုတ်အရင်ဆင်းရတာတော့မဖြစ်သင့်ဘူးအခုချိန်ဆင်းရဲတယ်ချူတဲ့တယ်ကိစ္စမရှိဘူးလာမယ့်90နှစ်မှာအဲ့ဒီတိုင်းပဲဖြစ်သေးတယ်ဆိုရင်တခုခုတော့လွင်နေပြီမျိုးစစ်ချဲခိုင်းတဲ့အခါမှာဖခင်ကဂတိတည်တဲ့ဖခင်ဖြစ်တယ် hallelujah ကျွန်တော်ဒီဒီတခါတင်းနန်းသွားတဲ့ခါမှာလဲအဲ့တော့ဒါခံစားတယ်စင်နီဂျက်ကော့ဘရိုကျွန်တော်တို့ prophet ပြောတဲ့ခါမှာကျွန်တော်မျိုးစစ်အရန်ကျဲချင်တယ်ဆံမနဲ့ပြောအမဖြစ်ချင်တော့ဒီကနေလဲကျွန်တော်တို့ထုတ်လိုက်တဲ့ case ကလဲဘယ်တော့မှမရှိတော့အမကြီးစိုးတော့ပဲနောက်ဆုံးနေ့မှာကျွန်တော်တို့ကိုကျွန်တော်တို့ speaker တောင်းနေပေါင်နေဆိုတော့ကျွန်တော်တို့ရဲ့လမ်းစိတ်တွေမှာစိတ်တော့ love keep တွေလာပေးတဲ့ခါမှာမြောက်စလုံးချီးစိုးတော့ချီးမွမ်းတယ်မျိုးစိတ်ကျဲချင်တယ်မျိုးစိတ်ကိုဖျားပေးလိုက်တယ်အဲ့
ဲ့ဒီမျိုးစစ်အားလုံးကျွန်တော်ဆင်မချစ်စင်ဒီချက်ကိုကျွန်တော်တို့ကျွန်တော်တို့တွားကျဲလိုက်တယ်တပြားမှမယူဘူးဆင်မချစ်စင်ဒီချက်ကိုဆိုတာချက်လျင်တောင်မှသူများကို20တောင်သူကပေးလိုက်ပြီအဲ့တော့တောင်ချမ်းသာတဲ့ပုံစံဖြစ်တယ်မသူတို့ချမ်းသာတာမချမ်းသာကိုယ်နဲ့မဆိုင်ဘူးဖခင်ကမျိုးစစ်ချဲခိုင်းတဲ့ခါမှာဟိုင်ဒီဘက်ကတော့မှကျွန်တော်မမီတော့ဘူးသူကပြန်သွားပြီအဲ့မှာကျွန်တော်ဘာခံစားလဲဆိုရင်ယုံကြည်သူတွေသင်တန်းတွေပါသွားရင်ဒီတိုင်းမသွားနဲ့တခါတည်းမျိုးစစ်ပြင်ဆင်ထားအရာကတင်းရဲ့တက်တာလုံးဝထိုးချစေမှာဟာလေလုယာအချို့တို့က shopping သွားဖို့တော့ထုတ်ထားတယ်ခြံထားတယ်ဟောလီတို့ခြံထားတယ်မဲ့မျိုးစိတ်ဆိုတာခြံထားပါဖယားနှုတ်ကပတ်တော်ကတစ္ဆာနဲ့ပြည့်စုံနှုတ်ကပတ်တော်ဖြစ်တယ်မယုံရင်စမ်းကြည့်ပါဖယားသခင်ကိုလည်းမီးစမ်းလို့ရတယ်မီးစမ်းလို့ရတယ်မျိုးစိတ်ချဲတဲ့အခါမှာဖယားကရိတ်သိမ့်နဲ့ခွင့်ပေးတယ်ဟာလေလုယာကျွန်တော်သူများတွေတော့မနိုင်ပါဘူးမဲ့ကိုယ့်အချင်းနေနဲ့ကိုယ်နိုင်တဲ့ခါမှာအခုစိတ်ထဲမှာရှိတဲ့အတိုင်းဖခင်ကမျိုးစစ်ချင်းနိုင်တဲ့ခွင့်ပေးတယ်ဟာလေလုယာပေးကမ်းနိုင်တဲ့ခွင့်ပေးတယ်အရင်တော့ကိုယ်တိုင်ယုံကန်နေရတယ်ခက်ခဲနေရတယ်ဒါပေမဲ့အခုအချိန်မှာဖခင်ကယုံကန်ခက်ခဲတဲ့အချိန်ကလုံးဝလွတ်မြောက်စေတယ်အခုကတော့ကျွန်တော်ရဲ့ level နေနဲ့ဖခင်ကထောင်ကမ်းနေအထိပေးကမ်းနေခွင့်ဖခင်ပေးလာတယ်ဟာ you know to meow တရားနေရပြေးဖို့တော့မှာတတော်စဉ်းစားရလေเนาะထုတ်လိုက်ပြန်ထည့်လိုက်ထုတ်လိုက်ပြန်ထည့်လိုက်ပေးကန်းချင်းမှာတော့ဆ iamma ကျွန်တော်ထည့်ပို့ဖို့တော့ရောက်တယ်ဘာဘလို့ဆိုတော့ငွေကြီးကိုမကင်တာသူအရန်ပေါ်ပါလလက်တယ်သူလက်ထဲမှာပတ်စံထိုင်လဲကုံတာပဲပေးချင်တဲ့သူပေးသူပန်ကထင်ဘလောက်ပဲထည့်ကုံပဲမဲ့ကျွန်တော်ကြာတော့စဉ်းစားရလေလာကုန်မီဆိုရင်ကျွန်တော်တို့ကအင်ငါးခါဖြစ်ဖြစ်ပေးချင်အကုန်ပေးဘလို့ခွဲချင်းစိတ်ပြမဲ့ဝိညာဉ်တော်ကျွန်တော်ဖွင့်ပြတယ်မျိုးစိတ်ဆိုတာဒီရတဲ့အထင်အမဒီလမှာကျွန်တော်ရတဲ့အရာအားလုံးထဲမှာမျိုးစိတ်ပါကူပါတယ်စေဖို့တဘမဟုတ်ဘူးနော်အလုံးငယ်မဟုတ်ဘူးနော်မျိုးစိတ်ပါကူပါတယ်ကျွန်တော်အမှုတော်ဆောင်အချင်းချင်းထဲမှာဒီမှာဆရာမတို့ဆရာလာတို့ကျွန်တော်တွေ့တမျှထဲမှာပေးကမ်းတာသူတို့လောက်ပေးကမ်းကျွန်တော်မတွေ့ဘူးလူရီယာဆရာလာတို့ဆတိဗလာတို့ရတာကောင်းချစ်တာပဲသိတယ်သူတို့ရောက်တဲ့နေရာတိုင်းမှာဆရာတွေကိုပေးတာဝင်ပေးတာဒီတစ်ခေါက်ဆိုအဲ့ဒီထိုင်းကပါစချမ်းဆိုတာနော်ရုပ်ချောချောလေးနဲ့နော်ကျွန်တော်ထင်နေနေတော့ချော်မလားတော့မသိဘူးပါစချမ်းကိုတဲ့ဆရာလာကတနေ့ဆိုင်ကိုခေါ်တော့ဘို့ LV ဆိုင်ဝေးတော့ဘို့ LV ဖနက်ကိုဝေးပေးလိုက်တာအဲ့ဒီဆိုင်မှာပဲသူကထိုင်ကိုတယ်တူတကယ်နာမည်ကြီးတင်းဥစရာနော်တကယ်ဆရာပတိလည်းဖြစ်တယ်ဒါပေမဲ့သူတက်တာဒီမှာအဲ့ဒါမျိုးပေးကမ်းချင်းနဲ့တခါမှမထိတွေ့ဘူးဆရာတို့ဝေပေးလိုက်တဲ့ခါမှာလုံးဝသူပွင့်သွားတယ်သူလည်းသူ့မို့တော်ဆောင်တွေဝေပေးတယ်လို့ပြောတာပဲဘာဝေပေးတယ်လို့မသိဘူး LV တော့မဟုတ်တာတော့ထင်ချတယ်ဘောကိစ္စမရှိဘူး LV ဝက်ဖြစ်ဖြစ် Excel ဝက်ဖြစ်ဖြစ်တကူဝါ LV နဲ့ Excel နဲ့တိတ်တော့မကွာပါဘူးသူတို့ဆိုလို့ချင်းနေရကအမှုတော်ဆောင်ထင်းမှာပြင်လင်ခါကျမိုက်စက်ကငါတို့အမှုတော်ဆောင်တွေငါတို့ရရမယ်ဆိုတော့အဖွဲ့ကြီးရှိတယ်။ဖယားနေရမှာကမျိုးစိချဲရင်တို့ပွားမယ်။အမှုတော်ဆောင်ထင်းမှာတကယ်ပိတ်ကန်းတဲ့အမှုတော်ဆောင်တွေကတို့ပွားတယ်။အဲ့မှာကျွန်တော်နပတ်ထိုင်နိုင်ဆိုရင်ဆရာငယ်လေးဝေထားပေးတာ။မင်းချင်းသားကနေပြတော့တို့ဝေပေးဆိုတာ။နည်းနည်းစဉ်းစားတော့ခက်တာဗောနော်။ဆရာငယ်လေးကကြည့်နေတာလားကျွန်တော်ကအသိန်းတော်ကပေးတဲ့ဒီအရင်တော့မာကရခိုနာရီပေါ့နော်နားနေဘယ်နှစ်ရှိပဲကျွန်တော်ကကြတော့ပစ္စည်းတကူကတော့လုံးဝမလဲတော့မပြောင်းတတ်ဘူးတယောက်ဆိုတယောက်ပြောက်ဆိုပြောက်ပေါ့နော်အမေတို့အချီးပြီးတော့ကျွန်တော်တစ်ခေါက်ချင်းမိုက်သွားပြီးတော့ worship conference မှာကျွန်တော်ဖနက်တစီဖနက်တရားကိုသူကစေးထားတဲ့ဥစ္စာတော်တော်လေးဖနက်တစီအရန်ဟောင်းနေပြီအဲ့ဒီဖနက်ကအဲ့မဲ့ကျွန်တော်အရန်ကြိုက်တော့ rock pot ဆိုတော့အရန်ကြိုက်ပြီးတော့ကျွန်တော်စီးသွားတာဆံငယ်ကချိပြီးတော့ဆရာပေါ့နင့်အချီနေနဲ့ဒီဖနက်အရန်ဟောင်းနေပြီမစီးသင့်တော့ဘူးသူကစိတ်မကောင်းချင်နေတာအတော့စိတ်မကောင်းချင်လို့ထင်တယ်သူကဝေပေးလိုက်တာဒီထဲမှာစိတ်မကောင်းချင်တဲ့သူဘယ်နှယောက်ရှိလဲတော့မသိဘူးဆံငယ်ဒီတစ်ခေါက်ပြန်လာတော့ဘာတွေစိတ်မကောင်းချင်မလဲမသိဘူး
တွေပေးတယ်ဖျားချောင်းတို့ဖျားချောင်းဝေဖို့အရန်ပေးတယ်တခါကျလူတွေကဗာမြင်လဲဆိုတော့မျိုးစေ့လို့ပြောတဲ့ခါမှာမို့တော်ဆောင်တွေကငါတို့ကမို့တော်ဆောင်ဆိုငါတို့ပဲရရမယ်မဟုတ်ဘူးအမြဲတမ်းမျိုးစေ့ဆိုတာအနေအများမဟုတ်ဘူးကိုချဲလို့ရတဲ့နေရာရှိကိုရှိတာဖြစ်တယ်တော့2020လေးမှာစမ်းသပ်ကြည့်ပါမျိုးစေ့ဆိုတာကရှိမှမဟုတ်နော်ရိတ်သိမ်းဖို့အလုံးကခက်ခဲကုန်ခက်ခဲလိမ့်မယ်မျိုးစေ့ချဲတဲ့ခါမှာအဲ့ဒီအရာကကြီးမားစွာတိုးပွားခြင်းဖြစ်စေတယ်နောက်ဆုံးကျမ်းပိုက်လေးကိုဖတ်မယ်လုကာ16:37အနေငယ်တော့အမုန်၌သစ္စာရှိတော်သူတွေကြီးတော်အမုန်၌လည်းသစ္စာရှိလိမ့်မည်အနေငယ်တော့အမုန်၌သစ္စာမရှိတော်သူတွေကြီးတော်အမုန်၌လည်းသစ္စာမရှိတောက်ကြီးရဲ့မမြဲသောလောကီစည်းစိမ်ကို300တွင်တင်တို့တွေသစ္စာမရှိလင်မန်သောစည်းစိမ်ကိုတင်တို့တွေတင်တို့ရဲ့ဘယ်သူအမနေဒီမှာကောင်းတော့ဗန္ဒဆိုအကြောင်းကိုယေရှုကပြောတဲ့အချိန်မှာသူဒီနှစ်ခု connect လုပ်လိုက်ဘာပြောလဲဆိုတော့မမြဲသောစည်းစိမ်လို့ပြောတဲ့ခါမှာဒါလောကစည်းစိမ်လောကရဲ့ငွေကြီးလောကမှာဖြစ်တဲ့အရာတွေအဲ့ဒီမမြဲတဲ့စီးစင်ကိုတုံးတဲ့နေရာမှာသစ္စာမရှိရင်တဲ့မာနောစီးစင်ပြောတဲ့ဖခင်နဲ့ပတ်သက်ကောင်းချီးမင်္ဂလာဖခင်ကအပိမ့်မှာမဟုတ်ဘူးဒီနေ့ဒီမှာသိစီချင်တာကဖခင်တင့်ကိုအထားပေးတဲ့အဲ့ဒီဘန္နာကလေဝိညာဉ်ကောင်းချီးမင်္ဂလာနဲ့အဆက်အဆက်ရှိတယ်ဒါကြောင့်လူတွေကဟာဆံငွေကြီးအကြောင်းအရင်ပြောတာပဲသင်ပြောအောင်ပြောလိုက်မယ်အဲ့ဒီတဲ့အထဲမှာဘုရားထဲတဲ့ငွေကြီးကလောကပဲအတွက်ပဲမဟုတ်ဘူးဝိညာဉ်ကောင်းချီးမင်္ဂလာနဲ့အဆက်အသွယ်ရှိနေတယ်။သင်ပေးလိုက်တဲ့အခါမှာမျိုးစိချဲတဲ့အခါမှာမထင်နဲ့ကောင်းချီးပြန်ရိတ်သိမ်းရတယ်။ကျွန်တော်တခါအရင်တော့လည်းပြောပါတယ်။ကျွန်တော်ရဲ့သင်ယောဆီယမကြီးဆီယမနီယံအထူးစားမှာပညာရေးအတွက်ပဲသားသမီးတွေအတွက်အရန်အိုးစားပေးတယ်။ဒါပေမဲ့အဲ့ဒီ instrument ကကွန်ဖရင့်မှာတို့ပါတတိခဏဆိုတော့အရင်တစ်ခေါက်ဆရာချစ်စောင်းမတို့လာတဲ့ခါမှာငါရဲ့သားသမီးတွေဖြစ်ဖြစ်မြေးတွေပဲဖြစ်ဖြစ်တနေ့ကျရင်ဘုရားကျောင်းတွေမှာ worship leader တွေဖြစ်ဖို့ music တခါတဲ့သူတွေဖြစ်ဖို့ခုတော့ music ချဲမယ်ဆိုတော့သာ music ချဲတယ်ဝိညာဉ်ကြီးကကောင်းချင်းနဲ့အခုတင်းလက်ထင်းမှာဖျားထားတဲ့ငွေကြီးကအဆက်အဆက်ရှိနေတယ်ဆက်နွယ်မှုရှိနေတယ်တင်းလက်ထင်းမှာကင်ထားတာကတော့ငွေကြီးဖြစ်တယ်ဒါပေမဲ့ဖခင်လက်တော်ချင်းမတင်ကပေးလိုက်တဲ့ခါမှာမျိုးစိချဲတဲ့ခါမှာဝိညာဉ်ကောင်းချီးမင်္ဂလာနဲ့ပြောင်းလဲသွားတယ်ဟာလေလုယာဟာလေလုယာအကြောင်းတင့်အထဲမှာရှိတဲ့မုံငါးလုံးနဲ့ငါးနှကောင်ကိုမထင်မိမှပြုတ်ပါနဲ့ကျွန်တော်ဖေကအမြဲတမ်းပြောတယ်ရန်ကုန်မှာသူရတဲ့လက္ခဏာအနေနဲ့လေးဒါပေမဲ့အဲ့ဒါကမုံငါးလုံးနဲ့ငါးနှကောင်ဖြစ်တယ်အဲ့ဒီအရာချင်းဖခင်နမိတ်လက္ခဏာပြုတ်နေတာဖြစ်တယ်ကျွန်တော်2024ထဲမှာ new dimension ထဲမှာနံပါတ်1တဲ့အချိန်ကိုဖခင်အထင်းမှာမျိုးစစ်ချဲလိုက်ပါဖခင်နဲ့ကိုယ့်ကိုချိန်ယူပါတနေ့နိုင်ဝက်တနာရီဟာလေလုယာဗရဏာရီငါမြင့်မတော်ထဲမှာဆုတောင်းနေမယ်ဆောက်ကင်းလုပ်နေမယ်ဝါရှစ်လုပ်နေမယ်ဟာလေလုယာဖခင်နဲ့အချိန်ယူပါအဲ့ဒါကလုံးဝတင်းတဲ့ထိုးချားစေမှာတချို့တော့သူတွေအယမ်းဖြစ်ချင်တဲ့စာနာနဲ့အချိန်ပိုတွေဆင်းနေအချိန်ပိုတွေအလုပ်လုပ်နေတယ်အချိန်ပိုလုံးလုံးအလုပ်တွေဆင်းနင်းကလည်းလို့တင်ရောက်ချင်တဲ့ပန်းနဲ့ရောက်မှာမဟုတ်ဘူးအဲ့ဒီအရာမှာသုံးမဲ့အစားဖခင်နဲ့အချိန်ယူကြည့်လိုက်။တငင်ချင်းနဲ့သွားမဲ့နေရာသွားမဲ့အစားဖခင်နဲ့အချိန်ယူကြည့်လိုက်။ဖခင်ကလေချင်းမြောက်ချင်းတဲ့ခါမှာတင်ရဲ့ပတ်ဝန်းကျင်ကိုအရင်ပြောင်းပေးမှဖြစ်တယ်။တင်ရဲ့ပတ်ဝန်းကျင်မပြောင်းနိုင်သေးတော့တိုးတက်မှာမဟုတ်ဘူး။ဒီလူတွေနဲ့ပဲပေါင်းချင်းသွားချင်းလာချင်းဖခင်နဲ့သွားလာချင်းတော့တင်ကတချို့တော့အရာထားခဲ့မှဖြစ်တယ်။ထိုနည်းသူနှုတ်ကပတ်တော်တွေနဲ့မျိုးစိတ်ချဲပါအထင်းမှာသူများကိုဟောဖို့လည်းမဟုတ်ဘူးသူများအတွက်လည်းဖတ်တာမဟုတ်ငါအတွက်ဖြစ်တယ်ငါကျမ်းစာဖတ်တယ်ပြန်ပြန်ဖတ်တယ်ပြန်ပြန်ဆင်ခြင်တယ်ဟာလေလုယာဘုရားပါဆိုလို့ချင်တာလေအေဂိုတို့ကိုမတော်နေလို့ပြောနေတယ်ဒီမှာပဲနေလို့ပြောနေတယ်ကျွန်တော်ပြန်ပြန်ဖတ်တယ်ပြန်ဖတ်တဲ့အခါဘုရားဖွင့်ပြတယ်အေဂိုတို့ဆိုတာကလူအနေနဲ့ကြည့်မယ်ဆိုရင်အခုအစီအမံတဲ့နေရာဖြစ်မယ်လူရဲ့စူးစမ်းခြင်းလှုပ်ဆောင်ခြင်းဖြစ်တယ်ကျမ်းစာထဲမှာအေဂိုတို့ဆိုတာကသင်တို့စူးစမ်းဖို့တော့ရေတွင်းနေတိုးတဲ့နေရာဖြစ်တယ်စူးစမ်းတာတော့ပဲရတယ်အခုငါပေးမဲ့ကောင်းချီးကမင်းတို့တိုးတဲ့အခြေတွင်းမဟုတ်တော့ဘူးကောင်းကင်ကနေမိုးငါရွာစေမယ်ကောင်းကင်ကနေကောင်းချီးငါရွာသွန်းစေမယ်ဟာလေလုယာနောက်ကပရနဲ့ချင်းယူနောက်ဆုံးငါရတဲ့ကောင်းချီးအထင်းမှာမျိုးစိတ်ပေါက်ပါတယ်ဆယ်ဖို့တဖို့မဟုတ်လူသားနဲ့ဘာသာတွေမဟုတ်မျိုးစိတ်အနေနဲ့တည်တဲ့ငါထားကိုထားမယ်ဟာလေလုယာပြင်ဆင်မယ်သူတို့ပြင်အခုလည်းမကြခင်မှာတော့တင်တိုင်းလုပ်မယ်ဆိုတော့ပြင်ဆင်ပါအချို့တော်တွေက
ခါကျန်ထင်းတဲ့အရာကခုနပြောသလိုလူရီရဲ့ရှိချင်းမရှိချင်းအဲ့ဒါလည်းလုံးဝမဆိုင်ဘူးမျိုးစိတ်ဆိုတဲ့အရာကဖခင်လည်းထင်မှာကွာပေးထားခြင်းဖြစ်တယ်ဒီတယောက်ကိုနေဖခင်ကသုံးတယ်ကွာငါသူ့ရဲ့မင်းစရမကပါဝင်ခြင်းနဲ့ကွာဟာလေလုယာပေးခန်းခြင်းမှာလေတကယ်အရာပါရှိတယ်ဟာလေလုယာပေးတဲ့အခါမှာလေဝမ်းမြောက်ခြင်းရှိတယ်ဖခင်ကလည်းပေးဖို့ပြန်ပေးတာအခုကျွန်တော်မျိုးစိတ်ကျဲခြင်းနဲ့ပြဿနာမျိုးစိတ်မရှိဘူးစူတောင်းတဲ့အခါမှာမျိုးစိတ်ရောက်လာတယ်တချို့တော့သူတွေရောက်လာတဲ့အခါမှာမကျဲရဲတော့ဘူးမျိုးစိတ်ဆိုတော့တင်သုံးရင်တနတ်စာပဲရမယ်ချဲလိုက်တဲ့ခါကျရင်အစပေါင်းမြတ်မဆက်ရေးတင်ရမှာဖြစ်တယ်အားလုံးမကျေးရဟာလေလုယာ